အမေရိကန်အစိုးရရဲ့မြန်မာအရေးပေါ်ရှုမြင်ထားပုံကိုလည်းပြောပြပေးပါဦး။အဲကျွန်တော်အခုအမေရိကန်နိုင်ငံနယူးယောက်စီးတီးမှာကျွန်တော်နေထိုင်ပါတယ်။ကျွန်တော်ကွန်ဂရက်မန်တွေရောစီနေတာတွေရောစသဖြင့် advocacy group မှာလည်းကျွန်တော်ပါပြီးရော state department တို့နော် USAID တို့စသဖြင့်အဖွဲ့အစည်းတွေနဲ့တွေ့တယ်တွေ့ခဲ့ပါတယ်တွေ့ပြီးရောကျွန်တော်ဒီဥစ္စာကိုလည်းတွန်းတွန်းတက်တက်လုပ်ခဲ့ပါတယ်လုပ်ခဲ့တဲ့အခါမှာကျွန်တော်ရဲ့ပုဂ္ဂိုလ်ရေးကိစ္စပြောရမယ်ဆိုရင်တော့2023နဲ့2024နှိုင်းယှဉ်ကြည့်မယ်ဆိုရင်တော့အမေရိကန်စိုးရအနေနဲ့မြမအရေးပေါ်မှာသူတို့ကိုကြီးအားပေးပံ့ပိုးမှုကတော့နည်းနည်းလေးတွန်းဆုံတွန်းဆုံဖြစ်သွားတယ်လို့ကျွန်တော်ယူဆတယ်အားနည်းသွားတယ်လို့ကျွန်တော်ယူဆတယ်ဒါကလည်းနိုင်ငံရေးအခြေအနေလေးကျွန်တော်ရှိပါလိမ့်မယ်ဘလို့အခြေအနေရှိတယ်လဲဆိုတော့နိုင်ငံရေးအခြေအနေဆိုတော့ဒီကျွန်တော်တို့အင်ဒီဂျစ်နိုင်ငံဖြစ်တယ်တရုတ်နိုင်ငံကစူပါပါပါလည်းဖြစ်တယ်ဒါပြင်တရုတ်နိုင်ငံကစစ်တပ်ကိုလည်းသူတို့ကဘက်ကလုထားတယ်လို့ပဲအာဆီယံမှာလည်းတရုတ်ကဩစာအနာလွှမ်းမိုးမှုတွေကရှိလာတဲ့အခါမှာပြည်တွင်းရေးကိစ္စကိုပြည်ဒီကပဲဖြေရှင်းပါဆိုတရုတ်ကအမြဲတမ်းပြောပြထားတယ်လို့ရှိတယ်လို့ပေါ့လေအဓိကအနေနဲ့ဥရောပတို့အမေရိကန်တို့မပါဝင်ဘဲနဲ့အာဆီယံကသာအဓိကဖြစ်ပါတယ်အာဆီယံကပဲဒီဥစာကိုလှုပ်ဆောင်ဖို့လိုအပ်ပါတယ်ဆိုရတရုတ်နိုင်ငံပြောဆိုမှုပေါ်မှာလည်းအမေရိကန်နိုင်ငံကတရုတ်နဲ့ထိတ်တိုက်တွေ့ရမှာတော့လကောင်းသို့မဟုတ်သူတို့အချင်းချင်းဤနံတမ်းမှုရှိတော်တော်လကောင်းဒီကာလဒီမှာတော့ကျွန်တော်တို့မြန်မာအရေးကိစ္စနဲ့ပတ်သက်ပြီးတော့အမေရိကန်အစိုးရအနေနဲ့ပတ်သက်ပြီးတော့နှေးကွေးတယ်အားနည်းနေတယ်တုံ့ဆုပ်တုံ့ဆုပ်ဖြစ်တယ်လို့ကျွန်တော်ကမြင်ပါတယ်အဲ့ဒီအတွက်လည်းကျွန်တော် advocacy group တွေကလည်း state department တွေနဲ့တွေ့တဲ့အခါမှာလည်းတုံ့တက်တက်ကြီးပြောတာလေးရှိရဲ့နောက်တစ်ခုကလည်းကျွန်တော်တို့ဒီ120တန်းကိစ္စမှာလည်းထိတိရောက်ရောက်သူတို့ခုနပြောတဲ့အချက်လက်တွေပေါ်မှာသူတို့ကိုကြီးပံ့ပိုးခြင်းနဲ့ဆိုရင်မြေပြင်ကိုတိုက်ရိုက်ရောက်စေဖို့အတွက်ကျွန်တော်တို့အကြံဉာဏ်တွေပေးထားတာလည်းရှိပါတယ်ဘာမှအဲ့နဲ့ပတ်သက်လို့ဖြည့်ဆွတ်ပြောချင်တာများရှိများခင်ဗျပုံပွင့်လင်းပြောရရင်တော့ပြီးခဲ့တဲ့နှစ်ကတော့ over head cost ကတော့50 60ရက်ခံလုံးကြော်ကြော်တော့ကိုတုံးခဲ့တာလေကျွန်တော်တို့တွေ့မြင်ရတယ်အမေပြင်ကိုရောက်တာတော်တော်နည်းတယ်ပေါ့ဒါကြောင့်မို့ over head cost ကိုနည်းနဲ့တမျှနည်းအောင်လုပ်ပြီးတော့ကျွန်တော်တို့တကယ်ကူညီပံ့ပိုးမှုအတွက်ပေါ့မြေပြင်ကိုထိတိယောက်ရောက်စေဖို့အတွက်တော့ကျွန်တော်တို့ပို့ပြီးရောက်စေခြင်းနဲ့ပို့ပြီးထိရောက်စေခြင်းနဲ့အဲ့အတွက်တဲ့ over head cost ကိုပေါ့နည်းနဲ့တမျှနည်းအောင်အလုပ်ပေးဖို့လဲကျွန်တော်တို့ USAID အဖွဲ့နဲ့ကျွန်တော်တွေ့တဲ့အခါမှာလဲတွန်းတွန်းတိုက်တိုက်ပြောပြတာရှိတယ်အကြံဉာဏ်ပေးထားတာလည်းရှိတယ်ပေါ့နော်ဒါကြောင့်မို့ကျွန်တော်တို့ကထိတိယောက်ဖြစ်စေခြင်းနဲ့ဒီပတ်စံတွေကတော့ဒါမှလဲကျွန်တော်တို့ရဲ့ຫນွေဥတော်လန်ရောအမိမြမာပြီမှာရှိတဲ့ဒုက္ခရောက်သူအားလုံးကိုကျွန်တော်တို့ကကူညီပံ့ပိုးပေးရရောက်မယ်ပေါ့နော်အဲ့ဒီတော့လေကျွန်တော်တို့တွန်းတွန်းတိုက်တိုက်လုပ်နေတယ်လို့အာကျွန်တော်ထပ်ပြီးတော့လေကျွန်တော်တို့ဒီလိုစနစ်ပြတ်ကြနဲ့အာတွားနိုင်ဖို့လေကျွန်တော်လိုအပ်တယ်။ဥပမာအပြည့်ပြောရမယ်ဆိုရင်စစ်တပ်နဲ့ပတ်သက်တဲ့ဒီချက်ချင်းညီတို့ဘာတို့ကစစ်တပ်အောက်ကအဖွဲ့အစည်းတွေပဲအဲ့လိုအဖွဲ့အစည်းတွေနဲ့ပူးပေါင်းလှုပ်ဆောင်မယ်ဆိုရင်မြေပြင်ကိုတကယ်တစ်ခွရောက်တဲ့သူတွေမရောက်နိုင်ဘဲနဲ့ဂျာမန်နဲ့ပျောက်သွားတာလေလက်ဟာသွားတာလေနော်ဆုံးရှုံးသွားတာကြီးဖြစ်နိုင်တဲ့အတွက်ကျွန်တော်တို့ကပေါ့လေအရက်ပဲအဖွဲ့အစည်းတွေတကယ်ပြည်သူလူထုနဲ့ထိတွေ့ဆက်ဆံတဲ့အရက်ပဲအဖွဲ့အစည်းတွေနဲ့ကျွန်တော်ပူးပေါင်းလှုပ်ဆောင်ပေးဖို့လေကျွန်တော်တို့တိုက်တွန်းနှိုးဆော်တာရှိရအကြံဉာဏ်ပေးတာရှိရပေါ့အဲ့ဒီအတွက်ကျွန်တော်တို့ကတော့ဒီတစ်နှစ်တောင်မကပါဘူး2028ခုနှစ်တည်းဒီဘာမအက်ကအကျုံးဝင်နေတဲ့အတွက်နှစ်စဉ်ရမယ့်ကိစ္စတွေမှာကျွန်တော်တို့ထပ်ပြီးတော့လဲကျွန်တော်တို့အကြံဉာဏ်ဒီပေးွားမှာရှိတယ်လို့ကျွန်တော်တို့လိုအပ်တဲ့ကိစ္စတွေမှာလဲထောက်ပြဝေဖန်ပြီးတော့တွန်းတွန်းတိုက်တိုက်လှုပ်ဆောင်သွားပါမယ်ဘာမအက်ကတော့ကျွန်တော်တို့အမိမမာပြည်သူပြည်သားတွေအတွက်တော့နောက်တော်လိုင်းအင်အားစုတွေအတွက်တော့ဘာပဲဖြစ်ဖြစ်ဒါအကျိုးတရားမှုရှိတယ်လို့ကျွန်တော်မြင်ပါတယ်ခင်ဗျဟုတ်ကဲ့ကျေးဇူးတင်ပါတယ်